လာရှိုမျိုးရဲ့ရှေးအောင်သမိုင်းဝင်ဆူတောင်းပြည့်မန်ဆူစေရီတော်ကြီးရဲ့သမိုင်းကြောင့်အလုံးမဲမင်္ဂလာပါ Crazy Entertainment ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်ဖြစ်တဲ့လာရှိုမျိုးလေးရာဆိုရင်အသက်ရှူမှရလာအောင်လှပါတယ်တဘာဝရှုမျောကင်းတွေဗမာမမရနိုင်တဲ့အရာသာရှိလာတဲ့ရှမ်းတိုင်းရင်းသားတွေရဲ့ရိုးရာအစားအစာတွေနဲ့အတူဖော်ပြပြငါလာတဲ့မြောက်ပိုင်းရှမ်းတို့ရဲ့အပြုံးချွတ်ချော်တို့ကလည်းလာရောက်လဲပတ်သူတွေရဲ့စိတ်ဝင်ကိုလောက်ခက်စီမှာအမှန်ပါပဲတကယ်လို့များလာရှုံမြို့ကိုအခါခွင့်တင်လို့ရောက်ခဲ့မယ်ဆိုရင်လာရှုံမြို့ရဲ့သမိုင်းဝင်စီရီပထိုးတွေများတဲ့ကာမတက်စုဖြစ်တဲ့မန်စုစီရီတော်မြတ်ကြီးကိုလည်းတွားရောက်ဖူးမြော်တက်ပါတယ်တစ်ဆက်ထဲမှာပဲပထမဆုံးအနေနဲ့လာရှုံမြို့ရဲ့သမိုင်းချင်းကိုအနည်းငယ်ပြပြပြီးတော့မှဖြစ်ပါတယ်ရှင်ရှေ့ရခင်ကလာရှုံမြို့ဟာတီဘော်တိန်နီမားရဲ့နန်ခမ်းအစရှိရဲ့ရှမ်းစော်ဘာရီအုပ်ချုပ်စဉ်ကတော့ရယ်ယိုးအမည်ရှိရဲ့ရွာလီတာဖြစ်ပါတယ်။1904မှာအင်္ဂလိပ်တို့ကတိန်နီစော်ဘာနဲ့အနီးကပ်ဆက်သွယ်ဖို့ရယ်ယိုးရွာလီမှာအင်္ဂလိပ်အရေးပိုင်တအူထားရှိခဲ့ပါတယ်။ဒုတိယကမ္ဘာစစ်မတိုင်မီတရုတ်မြန်မာလမ်းမကြီးဖောက်လုပ်ပြီးတဲ့နောက်မှာစီးပွားရေးကောင်းမွန်လာတာကြောင့်လူငယ်ထူထပ်လာတာကြောင့်လာရှိုအမည်နဲ့မျိုးဖြစ်သတ်မှတ်ခဲ့ခြင်းလည်းဖြစ်ပါတယ်။ကုန်းမာခေဆင်ပြူရှင်လက်ထက်ကတရုတ်မြန်မာစစ်ပွဲကာလအတွင်းမှာစစ်စခန်းထောက်ရွာအဖြစ်လက်ကောင်ဒုတိယကမ္ဘာစစ်အတွင်းကဂျပန်တရုတ်နဲ့မဟာမိတ်တပ်တွေရဲ့စစ်စခန်းချရာအဖြစ်လက်ကောင်မှတ်တမ်းများစွာလည်းရှိခဲ့ပါတယ်။မန်ဆူစီတော်မြတ်ကြီးကိုကောဇာတက်ကရီ1145ခုနှစ်တိန်နီနဲ့အစုရှမ်းစော်ဘာကြီးတွေလက်ထက်မှာရှမ်းစော်ဘာတွေတည်ထောင်ကိုးကွယ်ခဲ့ရပဲဖြစ်ပါတယ်။မန်ဆူဆိုတဲ့အမည်နာမကတော့ရှမ်းဘာသာစကားဖြစ်ပြီးတော့မြန်မာလိုအဓိပ္ပာယ်ကောင်းမယ်ဆိုရင်တော့မြန်မာတို့နှစ်သက်တဲ့နေရာလို့အဓိပ္ပာယ်ရပါတယ်။ဘာကြီးတော်မင်းလက်ထက်မှာအမဇီဥပေါ်ဦးကမန်ဆူစီတော်မြတ်ကြီးကိုညံတော်မြင့်ကပြုပြင်မောမန်ခဲ့ပါတယ်။မန်ဆူစီတော်ကြီးမှာဒီကနေ့ချိန်ထိရှိနေဆဲဖြစ်တဲ့ခေါင်းလောင်ကြီးဟာဥပေါ်ဦးနာမည်နဲ့ရေးထိုးထားတဲ့ခေါင်းလောင်ကိုလည်းသိရပါတယ်။ခေါင်းလောင်မှာရေးထိုးထားတဲ့ကပီးတွေကတော့အချိန်ကြာညောင်းလှပြီးဖြစ်တာကြောင့်တိတ်ပြီးထင်ထင်ရှားရှားမရှိတော့ပါဘူး။မြမတက္ကရီ1033ခုနှစ်ခရစ်တက္ကရီ1952ခုနှစ်မှာတော့စေရီတော်ကြီးနဲ့အတူမအူအတွင်းမှာရှိတဲ့ရုပ်ပွားတော်မြတ်ကြီးကိုပါဒုတိယကျင်းပြန်လည်မောမန်ခဲ့ပြီးတော့ညံတော်ဖွင့်ခဲ့ပါတယ်။စေရီတော်ကြီးရဲ့တက်ဆိုင်ရာဂောဘကလူကြီးပေအနေနဲ့လည်းမအူမုတ်ပေါင်တေကိုထပ်မံတိဆောက်ခြင်းကိုဆက်လက်ဆောင်ရွက်ခဲ့ကြပြီးတော့1334ခုနှစ်ခရစ်တက္ကရီ1982ခုနှစ်မှာတော့ဓမ္မယုံဓမ္မစက်ကြာပြတိုက်ကိုပါပြီးစီအောင်ဆောင်ရွက်နိုင်ခဲ့ပါတယ်။တတိယအကျင်းပြန်လည်မောမန်ခဲ့တာကတော့1956ခုနှစ်ခရစ်တက္ကရီ1994ခုနှစ်ဖြစ်ပြီးတော့အရှေ့မြောင်တိုင်းစစ်ဌာနချုပ်တိုင်မူမှာဦးစီးဆောင်ရွက်ခဲ့ရပဲဖြစ်ပါတယ်။ဒီတစ်ကြိမ်မှာတော့စေရီတော်ကြီးရဲ့လုံးတော်ကြီးကိုညံ့တော်ဖွင့်ပြီးအယံစီတီ24စုနဲ့အတူမအူတဆောင်ပြတဲ့စာရာရီကိုပါဘဲဆောင်ပြန်လဲပြုပြင်မိုးမှန်ခဲ့ရပဲဖြစ်ပါတယ်။လေးနှစ်ကြာပြီးတဲ့နောက်1960ခုနှစ်ခရစ်တက္ကရီ1998ခုနှစ်မှာတော့ရေးဆဲသွန်းချနိုင်ခဲ့ပါတယ်။စတုဒ္ဒအကျင့်ပြန်လည်ပြုပြင်ရမှာတော့အများပြည်သူတွေလှူဒန်းတဲ့အလှူတော်ငွေ3,900ကျော်ကိုအသုံးပြုကမန်ဆူစီတော်မြတ်ကြီးရဲ့စိန်ဖူးတော်ငှက်မြက်နဲ့တော့ထီးတော်ဘုံအစစ်စစ်တွေကိုရွှေတင်ငန်းကပ်လို့ပူဇော်ခဲ့လို့သိရပါတယ်။ပရိသတ်များရှင်အခုတင်ဆက်ပေးသွားတာကတော့လာရှုံမြို့ရဲ့ဂုံဆောင်ရှေးအောင်သမိုင်းဝင်စုတောင်းပြည့်မန်ဆူစီတော်ကြီးရဲ့သမိုင်းကြောင့်ဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။